chong ni ya lo kwe. Jin ni House of the Dragon season 2 ye episode 2 a chang wo pyo ja me. Pu di episode ko totot jai de. Pu mien pyo wa yin di episode ka House of the Dragon ye top 3 episode the ma pa de. The yong saung ni totot kaung ne. A thu ta phin di auto hider wa min na ne ego min na niya ma tiu saung ne min na ri ya di episode ma totot shine kwe ya lo pyo lu ya de. The episode ka pacing le kaung ne script le kaung ne pi yo political drama a khan ni bon na di a khan ni a kwet cha twa da pyan chi me so lu shin yin game of thrones patama series di yo pyan chi twa thulo khan sa ya le pi lo di action ne di drama scene ni so lu shin le nya ya le bon no naw so di a mwa ne yauk cha de a khan so lu shin yan emotional phit de a ro episode 2 chi ja me sa bai si ma ro ragi nan no yi to khu lo pya ya khat ni yaung mye ya le အကုန်လုံးတော်တော်ခြောက်ခြားသွားကြတယ်အခုတက်ခံရတာရိုးရိုးလို့မဟုတ်ဘူးကွာဂျေဟရစ်ဂျေဟရစ်ဆိုတော့အခုအင်းရှိမင်းသားအင်းရှိမင်းသားတောင်အခုအေးရတဲ့အထိလိုက်ပြီးတက်ခံရတော့ဘယ်သူမှစိတ်ပြောအိတ်နိုင်မှာမဟုတ်ဘူးအီဂွန်ကသူ့သားတက်ခံလိုက်ရတော့အရန်ဒေါသထွက်ပြီးတော့သူ့အဖေလှုပ်ထားတဲ့ဗလီးရီးယားမော်ဒယ်ဆက်ကြီးကိုရိုက်ခွဲပလိုက်တယ်ဗလီးရီးယားဆိုတာတာဂီရီးယန် ancestor ရဲ့မြို့တော်ကြီးအဲ့တော့တာဂီရီးယန်ရဲ့သမိုင်းလို့ပြောလို့ရတယ်အခုဒီစင်းမှာအီဂွန်ကသူ့သမိုင်းသူဖြစ်စည်းနေရဆိုတဲ့ပုံပေါက်တဲ့နမိတ်တော်မကောင်းလောက်ဘူးဒါမဲ့အီဂွန်ကတိတ်တော့ဂယူးဆိုင်မဲ့ပုံမပေါ်ဘူးသူ့ဖေကသူ့ငငယ်လေးကတိတ်အတန်းရှင်မပြီးခဲ့ဘူးဒီလေကူကြီးနဲ့ပဲစော့နေတာအဲ့တော့ဒီမော်ဒယ်ကြီးကိုသူ့သားထက်တောင်ပူပြီးတော့အချိန်ပြီးခဲ့တယ်ဆိုတာကိုသူတိတ်ကြီးနဲ့ပုံမရအီဂွန်ကသူ့မိသားစုနဲ့အရန်စင်မပြေပေမဲ့လည်းသူ့သားလေးရောချစ်တယ်သူ့သားလေးအတွက်တော့အဖေကောင်းတစ်ယောက်ဖြစ်အောင်ကြိုးစားနေတာဒါပေမဲ့ तू အခုလုပ်ဖို့အခွင့်အရေးမရတော့ဘူး။ तू သားလေးအသက်ခံလိုက်ရတော့ तू ဒီအခွင့်အရေးကိုဆုံးရှုံးသွားပြီ။ small council meeting မှာလည်း तू လူတွေကိုလိုက်ရမ်းနေရယ်။အကုန်လုံးမလုပ်နိုင်ကြရလဲအလောက်သုံးမကြရလားဆိုပြီး။ तू ကတော့ Renee ကလုပ်တယ်ပဲထင်နေရ။အီဂွန်လည်းမားတော့မမားပါဘူး။ Renee ဘက်ကလူတွေလှုပ်တာဆိုတော့ Renee ကကိုယ်တိုင် order မပေးပေမဲ့ demo က तू အီမိုလက်စားချည်နေတယ်ဆိုလို့အခုလို season လိုက်တာ။အဓိကတရားခံကတော့ demon ဆိုပေမဲ့လည်း renera ကသူ့ထက်ကလူတယောက်အနေနဲ့တော့နည်းနည်းတော့တောင်းဝင်ရှိတယ်။သူက episode 1 war council meeting တုန်းက I want emon dagirian ဆိုပြီးပဲပြောသွားတာ။ဒါပေမဲ့တခြားဘာ instruction မှမပြီးတော့သူ့ကလူတွေကလည်းလှုပ်ချင်တာလှုပ်တော့အခုလိုဖြစ်ရော။အမှန်က meeting မှာသာငါ emon ကိုလက်စားချေခြင်းနဲ့သူ့ကိုဒီလိုခေါ်ပြီးတော့ဒီလိုတတ်မယ်ဘာညာ instruction တိကျပေးလိုက်အခုလိုဖြစ်မှာမဟုတ်ဘူး။ဒါပေမဲ့လေသူလေသားတည်သွားပြီးစိတ်တော့ကရောက်နေရဆိုတော့အဲ့ချိန်တုန်းကဘာမှတိချမစဉ်းစားနိုင်အောင်ဖြစ်နေမှာပေါ့ဒါတွေဖြစ်လာမယ်လို့တော့ဘယ်မျှော်လင့်တာမလဲအခုဂျေရစ်တည်သွားဘာဖြစ်လဲဆိုတော့အခုဂျေရစ်တည်သွားတော့ဘာဖြစ်လဲဆိုတော့ green side ဘက်ကတော့ကလေးလေးတယောက်ပဲတည်သွားတာ black side ကအများကြီးပိုထိလိုက်တယ် Renera ရဲ့ reputation ကမြောင်းနေရောက်သွားတာအော်တိုကနိုင်ငံကြီးအမည်ရှိတယ်။ဂျေဟရစ်တည်သွားတာကိုအတုံးချပြီးတော့ရနေရာကိုနမည်ပြအောင်လုပ်လိုက်တာ။ကလေးလေးရဲ့အလောင်းကိုမြို့သူမြို့သားတွေကိုပြ။ဟလီနာနဲ့အလစ်ဆန်ကိုလည်းနောက်ကလိုက်ခိုင်းပြီးတော့ငိုပြခိုင်းတယ်။အဓိကတော့လူတွေကသူတို့ကိုတနာပြီးတော့ကိုချင်းစာပြီးသူတို့ဘက်အောင်ပါလာအောင်လို့လုပ်လိုက်တာ။အဲ့တဲ့ရင်တွေကို Riveny နဲ့လည်းတတိုင်းပြည်လုံးကိုစာပို့တယ်။ရနေရာကိုထောက်ခံတဲ့လူတွေပြန်စင်းစားသွားအောင်လို့လုပ်လိုက်တာ။အဲ့မှာအော်တိုလုပြသွားလေးတည်းကအရန်လှတယ်။ဒီချိန်မှာတခြားလူတွေကပူလောင်ပြီးတော့ရန်လိုပြီးတော့လက်စားချင်မယ်ဆိုပြီးလုပ်နေတဲ့ချိန်မှာသူကတီချာစဉ်းစားပြီးတော့အကွက်ချပြီးစီစဉ်သွားတာ။သူဘာလို့ဘယီ၃ယောက်ရဲ့ဟန်ဖြစ်ခဲ့လဲဆိုတာကိုပြတာ။သူများမမြင်တဲ့အကွက်လေးတွေကိုသူမြင်တယ်။သူလောက်တာအောင်မြင်တယ်လို့လည်းပြောလို့ရတယ်။တိုင်းသူပြည်သားတွေကဟယ်လီနာကိုအမ်ပသိုက်စ်လုပ်ကြတယ်။တချို့ဆိုရနေရောဝိုင်းဆဲကြတယ်။ရနေရတဲ့လူတွေလည်းသူ့ဘက်ကပါပို့တော့ပြန်စင်းစားသွားကြပြီးတော့သူ့ဝါးကောင်စရာလူတွေတောင်မှသူ့ကိုတိတ်မယုံညင်ရတော့ဘူးအဲ့ဒီစားကြောင်သူတို့အချင်းချင်းကြားမှာလည်းတန်းရှင်းနေရှိလာတယ်ရနေရကဒီမိုလှုပ်ထားတာမှတိသွားတော့အဲ့မှာစကားများကြရောနှစ်ယောက်လုံးအလျှော့မပေးဘူးဒီမိုကတော့သူမှားတယ်ပေါ့သူလည်းသူမှားတာဝန်ခံတယ်ဒါပေမဲ့သူပြောတယ်ထဲမှာမှန်တာလေးကြီးလည်းရှိတယ်သူ့ကိုကရနေရအရန်တော်လုံးလုံးထိနှံပေးလိုက်တာမှမဟုတ်တာသူတည်သွားရင်ဒီမိုဘီရင်ဖြစ်မှာစိုးလို့သာပေးလိုက်တာအဲ့တော့ဒီမိုမှာသူရပိုင်ခွင့်တစ်ခုကိုမရလိုက်ရလို့မကျေနပ်ဖြစ်နေတဲ့ feeling တွေရှိရယ်သူ renew ကိုချစ်တော့ချစ်တယ်သူတို့နှစ်ယောက်ကငငယ်လေးတည်းကတန်ရုံးစင်ရှိကြတာဆိုတော့
ဒါပေမဲ့ပိုးထင်တာကတော့သူ့စိတ်ထဲမှာ तू က renewal ထက်ပို claim ရှိတယ်လို့ထင်လောက်တယ်အဲ့တော့ तू renewal ကိုလက်တော့ခံတယ်ဒါပေမဲ့100%ကြီးတော့လက်ခံနိုင်ပုံမပေါ့ဘူးအဲ့လိုပဲစကားများကြတာ season 1လို့ level 1နောက်အနှစ်ခံရတော့မလို့စိတ်ထိနိုင်လိုက်လို့အဲ့လောက်မဖြစ်သွားတာ renewal ကတော့အခုမှနောင်နာရသလိုလိုဖြစ်နေရဲ့အရင်ကတော့ bad wine လေးကိုငါပြင်ပေးနိုင်မှာပါဆိုပြီးတွက်ကြိုက်တာအခုတော့ကိုယ့်ပြဿနာကိုယ်တော်မနှဲရှင်းနေရတယ်ဒေမွန်ရဲ့ပြဿနာပါလက်ရှင်းနေရတော့စိတ်ကုန်လာပြီဆိုပြီးပြောလွတ်လိုက်တာစကားတွေလည်းတော်တော်ထိတယ်ဟိုကောင်လည်းနောက်ဆုံးမခံနိုင်အောင်နဲ့ထွက်ပြေးသွားအောင်ဒီစင်းလေးမှာရေးထားတဲ့ script ပြီးတော့တရုပ်ဆောင်တာတွေရောကောင်းတယ်အပြင်မှာတကယ်လီများနေအောင်ရံဖြစ်နေသလိုမျိုးလို့ခံစားရတယ်နောက်စိတ်ဝင်စားစရာကောင်းတာကတော့ immune reaction သူကနန်းတော်ထဲမှာတဲလွန်စားလိုက်ရှာရင်နဲ့ blood and cheese ကသူနဲ့ christian ကိုစကားပြောနေအခန်းထဲကဖြစ်သွားတာသတိထားမိရဲ့အဲ့မှာတကယ်လားတက်တဲ့ target ကသူမှန်းသိရဲ့သူကအဲ့မှာနည်းနည်းအောင်စိတ်ကြီးဝင်သွားတယ်ဒီမူကသူ့ကိုလုံးကြံရလောက်တဲ့အထိကြောက်ပါလားဆိုပြီးတော့သူစိတ်ထဲမှာတော့ဒီမူကသူ့ကို face to face မရင်ဆိုင်ရလို့အခုလိုတခြားလူတယောက်ကိုလှုပ်ချန်ခံနေဆိုပြီးတော့ထင်နေရဒါပေမဲ့အမှန်တော့အဲ့လိုမဟုတ်ဘူးဒီမူက Rene ကိုလက်စားချီချင်တယ်ပြောတော့ဖြည့်ဆည်းပြီးအောင်တတ်တတ်ပဲကဲအခုတော့အားလုံးရဲ့ favorite character စာခရစ်စတင်ကိုအကြောင်းပြောကြရအောင်ခရစ်စတင်ကွာဂျဟဲရစ်အသက်ခံရတော့ကဘာလုပ်နေလဲလို့အေကွာမေးတော့ तू က on duty မဟုတ်လို့တဲ့တော်ဝင်ရှိတဲ့သူတွေ night duty ချခဲ့ရလို့တော့ပြောတယ်ရှုလူတွေကတော့ခိုးကို Alice နဲ့သွားအိတ်နေရဲဆိုပြီးအပြစ်တင်ညာတယ်ဒါပေမဲ့ပူးမြင်မှာတော့သူ့မှာအပြစ်ရှိလားဆိုရင်မရှိဘူးလို့ပဲပြောရမှာပဲဘာလို့လဲဆိုတော့ तू က on duty မှမဟုတ်တာတနေ့24နာရီတော့ဘယ်သူမှအလုံးမလုံးနိုင်ဘူး तू Alice နဲ့မအိတ်လဲသူ့ကသူတရားအိတ်နေမှာပဲလေအဲ့တော့ तू အပြစ်တင်လို့တော့မရဘူးအေးကွန်ကိုယ်တိုင်လည်းအပြစ်မတင်ဘူးဒါပေမဲ့ तू guilty တော့ဖြစ်တဲ့ပုံပေါက်တယ်မနေ့ရောက်တော့သူဂျဟရစ်အခန်းလေးကိုတွက်ကြည့်တယ်။သူ့မျက်လုံးထဲမှာငါသာရှိရင်ဆိုတဲ့စကားတွေပြောနေတဲ့ပုံပေါက်တယ်။အတိအသာဆုံးကတော့သူအဲလစ်ဆန်ကိုပြောလိုက်တဲ့စကားတစ်ခုပဲ။ဒီစစ်မှာအဲလစ်ဆန်ကသူ့ကိုမေးတယ်။မင်းနဲ့ငါနဲ့ဖြစ်တဲ့ကိစ္စတွေကိုဂေတိဖြစ်ပြီးဘယ်သူမှသွားမပြောဘူးမလားဆိုပြီးတော့။ကိုကစီဇန်1မှာသူရနေရနဲ့ဖြစ်ခဲ့တော့ကစိတ်နာဂီလ်တီဖြစ်ပြီးတော့အကုန်လုံးအဲလစ်ဆန်ကိုပြပြထားတာဆိုတော့အခုသူနဲ့ဖြစ်တဲ့အကြောင်းတွေကိုလည်းသူမျှောက်ပြောမှာစိတ်ပူနေရ။ဒါမဲ့ကိုကတခုမှပြန်ပြောလိုက်တယ်ပြောချင်တာကတော့သူ့လူသားတွေကသူ့စိတ်ထဲမှာဘလို့မှပြန်မစဲတိုင်းလော့အောင်ကိုကြီးမားနေပြီတဲ့ဒီစားစဉ်းစားကြည့်ရင်နည်းနည်းတော့တနာဖို့ကောင်းတယ်ကိုကနာမည်ကြီး house တရားလာတာမဟုတ်ဘူးပတ်စံလည်းမရှိဘူးတိုက်ရိုက်ခိုက်ရရှိလို့ဒါဒီ kings ကနေရာယာဒူးလေးကိုယာထားတာသူ့မှာအဲ့ဒါပဲရှိတာဒါပေမဲ့သူ့ရဲ့ kings ကအုပ်ကို Renera အတွက်သူချိုးဖောက်လိုက်တယ်အဲ့တော့သူ့ရဲ့ white cloak ကပေဝါးရေကွာသူဘာလုံးလို့သူ့အတွက်တော့ဒီပီနေရဲ့အဖြူရောင်ဝယ်ရောင်ကဘယ်တော့မှပြန်ကောင်းလာမှာမဟုတ်တော့ဘူး။ပိုးမြင်တော့သူဆာအရစ်ကိုမေးဝယ်ရောင်ကပီနေတယ်ဘာဖြစ်တယ်ညဖြစ်တယ်သူပြောတော့ကအမှန်သူ့ကိုသူပြောနေရလို့မြင်တယ်။စိတ်တူပြီးတော့သူရီနီရာကိုရီဗန်လုရှင်လို့ဒါဆာအရစ်ကိုဆွဲထည့်တာ။သူစဉ်းစားမိရဲ့ plan ကလည်းဆာအရစ်တယောက်ပဲလုံနိုင်တာဆိုတော့သူ့ကို gas light လုပ်ပြီးတော့ခိုင်းလိုက်တာ။ဆာအရစ်ကလည်းသူ့တွင်းကသက်စာဖောက်ဖြစ်နေရအောင်ရှိန်းမိနေရရဲ့ကိုကလော့ကမန်နာဆိုတော့သူပြောတော့ညင်းလို့မရတဲ့အကြောင်းလက်ခံလိုက်ရတယ်။ Black and Cheese မှာတော့ Black ကမြို့ကနေထွက်ပြေးဖို့ကြိုးစားနေမိသွားတယ်။အဲ့တော့ Laris ကဖမ်းထားပြီးစစ်စစ်လေးလုပ်တော့ကျောထောင်ပိုင်းနဲ့လူတစ်ယောက်ပါတာတိသွားရော။သူက Cheese နာမည်တော့မသိဘူး။တခြားမပြောပြနိုင်ဘူး။ပြီးတော့မင်းမျက်စုံစမ်းတာမပြီးသေးဘူး။အေကွန်ကစိတ်တူတူနဲ့လာပြီးရိုက်တက်လိုက်တာတိသွားရော။အဲ့တော့ Cheese ဘယ်သူလဲဆိုတာကိုမသိလိုက်ဘူး။အဲ့မှာအေကွန်ကငါသားတတ်တဲ့သူလွတ်ပြီးလို့လုံးဝမဖြစ်ဘူးဆိုပြီးတော့နန်းတော်ထဲမှာရှိတဲ့ကျွတ်ထောင်ဖန်တဲ့လူတွေအကုန်လုံးတတ်ပလိုက်တာအဲကိစ္စကိုအော်တိုတိသွားတော့ဒေါသထွက်ပြီးပွဲချမ်းပါလီရောအဲစင်ကပိုးရဲ့ favorite scene လို့ပြောလို့ရတယ်အော်တိုလည်းပောက်ကွဲသွားပြီးတော့စိတ်ထဲမှာပိတ်သိမ်းတဲ့အကုန်လုံးပြောပြီးတော့သူ့မျိုးဆုံးပါတယ်အဲမင်းသားကြီးလည်းဒီစင်မှာတော်တော်တရုပ်ဆောင်ကောင်းတယ်ဒီဖိုးကြီးလည်းဒီ episode နဲ့ Emmy ဆုတွေပါလေရနိုင်တယ်အော်ဒူကရနီရာကိုတိခါချပြီးတော့အားနည်းတောင်လှုပ်ထားတာဒါပေမဲ့အီကွန်ကအခုလိုလှုပ်တော့သူလည်းမထူဒီပုံလေးကဒီဘဲပဲဖြစ်သွားအောင်အော်ဒူပလန်ခြားထားတဲ့အကုန်လုံးကိုဖျက်ဆီးသလိုဖြစ်သွားတာပေါ့ဒါပေမဲ့အီကွန်ကသူ့အဖိုးပြောတာတွေကိုလက်မခံခြင်းသူကနိုင်ငံကြီးအကွက်ပြရပါလိမလှုပ်ချင်တော့လက်စားချေခြင်းစိတ်ကအရန်ပြင်းလာတော့အော်ဒူကစစ်မတိုက်သေးပဲစာရီပဲလိုက်ဖို့နေအောင်စိတ်မရှိတော့အဲ့ချိန်မှာဆာခရစ်စတင်ကိုလိုဓာတ်ရိုက်လက်နဲ့နဲ့ရှင်းတဲ့လူပဲလူကျင်နေဆိုပြီးသူ့အဖိုးဟန်းရာတူကနေဖြုတ်ပြီးတော့ကိုယ်ကိုပေးလိုက်တယ်
အဲ့တော့ auto လဲအိမ်ပြန်မယ်ဆိုပြီးထွက်သွားရောဒီ episode မှာအမှတ်တမှတ်ပေးမယ်အရေးကြီးရဲ့ scene ကတော့ Alison ရဲ့တတိယသား Daron ကိုပထမဦးဆုံး mention လုပ်တဲ့အခန်းလေးပဲ Alison နဲ့ Viserys မှာတာသမီလျောက်ရှိရယ်ဒါပေမဲ့ season 1မှာတော့က Aegon, Helena နဲ့ Aemon ပဲမြင်ရတယ် Daron က mention အောင်အလုံးမခံခဲ့ရဒါပေမဲ့ Ubani sequence မှာသွေးတွေစီးကြလာတဲ့အခန်းမှာတော့ပါတယ်ဆိုတာကိုပြတာတယ်အဲ့တော့ဆောင်းဖန်တွေက "तू ဘာလို့မပါသေးရလဲ"ဆိုပြီးတွေးနေကြတာအခုမှပဲတကယ်ပါကြောင်း confirmation ရသွားတာပေါ့ဒီရုံကလည်း Dragon Rider တယောက်ဆိုတော့သူ့ role လည်းနောက်ပိုင်းပို့ပြီးအရေးကြီးလာမယ်လို့ယူဆလို့ရတယ် Drift မှာတော့ new character နောက်တစ်ယောက်ကိုထပ်တွေ့ရတယ် Ellen ရဲ့အကို Adam နဲ့ညီကိုနှစ်ယောက်က personality တော်တော်ကွာတယ် Adam က Collis က Ellen ကိုလာတွေ့ရဆိုတဲ့သတင်းကြတော့အမျက်ထုတ်ဖို့အကြံပေးမှုစေတယ်လူကြီးနာကပ်ပြီးတော့ကြီးပွားအောင်လုပ်ကြမယ်ဆိုပြီးဒါပေမဲ့အယ်လင်ကတော့အေးဆေးသမား "तू ကမကြခင်တိုက်ပွဲတွေဖြစ်တော့မှာဆိုတော့ကြုံမြင်နေရောအဲ့ထက်မှာမပါခြင်းဘူးပတ်သက်မိရင်ဒီတိုက်ပွဲတွေကြတဲ့ဆွဲထက်ခံရမှာဆိုလို့ Dragon Stone မှာတော့ Miseria က Rhaenyra နဲ့စကားပြောရင်းဒီမူကသူ့ကိုလွှတ်ပေးမယ်လို့ခရီးပြီးတာကြောင့်ပြုတ်ပြရတယ် Rhaenyra လည်းသူ့ယောက်ျားပြောထားတဲ့စကားကို honor လုပ်တဲ့အနေနဲ့လွှတ်ပေးလိုက်တယ်တန်ကန်ကြူကြောင်လာတော့မသိဘူး तू အဲ့လိုမျိုးလွတ်ပေးလိုက်တော့ तू လည်းအသက်အန္တရာယ်ကြီးလွတ်သွားတယ်။ဘာလို့လဲဆိုတော့ဆာအရစ်ကရနီရာကိုလာတတ်တာအောင်မြင်မှုခြေလန်းဆယ်လန်းစာလောက်ပဲလို့တော့တာ။ခရစ်စတန်ကိုရဲ့ plan ကိုအော်တိုကသာစိတ်ပြက်နေရ။ထင်တာအထက်အများကြီး effective ဖြစ်တယ်လို့ပြောလို့ရတယ်။ဒါပေမဲ့ Miseria ကသတင်းပေးလိုက်လို့ဆာအရစ်ကအချိန်မီရောက်လာပြီးတော့ရနီရာကိုကယ်တင်လိုက်နိုင်တယ်။ဒီ fight ကတော့ Game of Thrones history မှာနာမည်ကြီးတဲ့ fight လို့ပြောလို့ရတယ်။ Game of Thrones ပထမစာအုပ်မှာတည်းကပါတာ။ Sir Eric နဲ့ Sir Aric တယောက်လက်ထဲမှာတယောက်ဘလူတီသွားကြရတယ်ဆိုတဲ့ story ကသချင်းတွေဘာရောင်ရှိလို့လူတိုင်းလူလူသိကြရတယ်။ဒါကစာအုပ်ဖတ်တဲ့လူတော်တော်များများမျှော်နေတဲ့အခန်းလို့ပြောလို့ရတယ်။အဲ့တော့ TV show ထဲမှာရောဘလို့လဲ။ပိုးကတော့ very happy ပဲ။တော်တော်သဘောကျတယ်။ရိုက်ထားရရောရည်ထားရရောကောင်းတယ်။fight က brutal ဖြစ်ပေမဲ့ emotion တွေအများကြီးလည်းပေးနိုင်တယ်ဘယ်သူမှလဲလို့ပြောရင်ဘယ်သူမှလည်းမမှောင်ဒီလိုပဲဒီကိုနှစ်ယောက်ယုံကြည်ချက်ကွဲလွဲသွားလို့ဒါအခုလိုအတိအသက်ကြတဲ့အဆင်ကိုရောက်လာတာတယောက်နဲ့တယောက်ဖောင်းနာလည်းမရှိတော့ရင်နာဖို့ကောင်းတယ်နောက်ဆုံး Sir Eric က I still love you brother လို့ပြောသွားတဲ့အခန်းလေးဆိုရင်တော်တော်ထိရယ်ညီကိုရှိတဲ့လူတွေပိုခံစားရမယ်ထင်တယ်နှစ်ယောက်ချပေမဲ့ဘယ်သူမှမနိုင်ဘူးဆာအဲရစ်လည်းသူ့အကိုကိုတတ်လိုက်ခဲ့တယ်ဆိုတဲ့စိတ်နဲ့အသက်ဆက်မရှင်နိုင်တော့ဘူးအမွာညီကိုဆိုတော့တာမန်ညီအကိုရဲ့ထက်ဘုန်းကပို့ပြီးတော့ strong ဖြစ်မှာပေါ့မွေးလာတော့ကလည်းနှစ်ယောက်အတူတူလောကကြီးတွေကိုရောက်လာတဲ့အခုထွက်သွားမယ်တော့လေတူတူထွက်သွားမယ်ဆိုပြီးတော့ရနေရာကိုတောင်းပန်ပြီးတော့သူ့ကိုယ်ကိုတတ်သိပါတယ် all in all episode ကတော့တော်တော်မိုက်တယ် pacing လည်းကောင်းတယ် balance လည်းကောင်းတယ်လူတွေအများကြီးမျောလင့်နေကြတဲ့ညီကိုနှစ်ယောက်ရဲ့ fight ကိုလည်း screen ပေါ်မှာကောင်းကောင်းရိုက်ပြသွားနိုင်တယ်။ fan တွေအားလုံး satisfied ဖြစ်မယ်လို့တော့ထင်ပါတယ်။ Okay ပွဲဗီဒီယိုလေးကိုနောက်ထပ်ပြရလူအားလုံးကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုသဘောကျတယ်၊ကုညီပေးရှင်လည်းဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အားပေးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။တာတာတာ